2023ခုနှစ်ကရက်ဆိုင်ထားခဲ့တဲ့တဝက်အထူးစီးပွားရေးစုံစီမံကိန်းကို2019ခုနှစ်အတွင်းပြန်လည်စတင်တော့မယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်ပြီးခဲ့တဲ့ February လကစပြီးထီးခီးလန်းကိုအဆင့်မြင့်တင်ဖို့အတွက်ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံကတာဝန်ရှိသူတွေကလေ့လာရေးလုပ်ငန်းတွေစတင်နေကြပါပြီ။ဒီလန်းကတော့ထိုင်းနိုင်ငံနဲ့တဝက်အထူးစီးပွားရေးစုံကိုဆက်သွယ်ထားတဲ့လမ်းမကြီးပဲဖြစ်ပါတယ်။2023ခုနှစ်မတ်လကပြည်ထောင်စုလွှတ်တော်မှာလမ်းအရှိ68မိုင်ရှည်လျားတဲ့တီကီလန်အဆင့်မြင့်တင်ဖို့အတွက်လိုအပ်တဲ့ငွေကိုတော့ထိုင်းနိုင်ငံကနေချီးယူဖို့အတွက်အတည်ပြုထားတာပါပြီးခဲ့တဲ့တစ်ဖက်တုန်းကဆိုလို့ရှိရင်တော့ဒီစပြီးတော့ဒီလမ်းကတော့ပြန်ပြီးတော့ပြုပြင်တယ်လို့တော့ကြားရတာပေါ့ဒါပေမဲ့ဘယ်လိုပုံစံပြုပြင်တယ်လဲဆိုတာလဲကျွန်တော်တို့ကလည်းတိတိကျကျတော့မသိဘူးဘာကြလဲဆိုတော့ဒီဘယ်သူကတောင်းဝင်ပြီးတော့လုပ်တယ်လဲလို့ကျွန်တော်ကနှမ်းမေးကြည့်လိုက်တဲ့ချိန်ကျတော့သူတို့ကပြောတယ်အဓိကကတော့အခုဒီဆောက်လုပ်ရေးပေါ့ဆောက်လုပ်ရေးဝန်ကြီးဌာနကနေလုပ်တယ်လို့ပြောတယ်ကျွန်တော်မေးကြည့်တာကတော့သူတို့လုပ်တဲ့အပိုင်းမှာရောဒေတာခန့်တွေကိုအတိပေးတာရှိသလားပေါ့ပြီးတော့ဒီလမ်းနှဘေးမှာရှိနေတဲ့ဥစ္စာချမင်းပတ်ရှင်တွေကျတော့ခေါ်ယူဆွေးနွေးပွဲတွေမှာအဲ့လိုမျိုးပါဝင်မှုတွေရောရှိလားဆိုတော့အဲ့ဒါတွေကျတော့မရှိဘူးပေါ့အဲ့ဒါကြောင့်ဒေတာခန့်တွေကသူတို့ပြောတာဘယ်လိုလုပ်မလဲဆိုတာတော့သူတို့မသိဘူးဒါပေမဲ့သူတို့ကဆောင်ဆန်းကြည့်လိုက်တဲ့ချိန်ကျတော့အခုလက်ရှိမှာကတော့ဒီလမ်းကိုပြန်လည်ပြီးတော့ပြုပြင်တယ်လို့ပဲတော့ပြောတင်တော့ရတာပေါ့ဒီလမ်းမိုင်းကိစ္စရက်မှာလဲဒေသခံတွေရဲ့အတန်တွေနင့်နာမှုတွေကိုနားထောင်ကုချင်းစာရာမျိုးတွေမရှိခဲ့ဘူးလို့ဒေသခံတွေကပြောပြကြပါတယ်ဒီလမ်းမိုင်းရဲ့အရေးပါပုံနဲ့ပတ်သက်ပြီးဆက်ပြီးကြည့်ကြရအောင်ပါပထမတစ်ပိုင်းကဒီလမ်းပိုင်းပေါ့ဒုတိယတစ်ပိုင်းကတော့ဒီဆက်မှုစုံပေါ့နောက်တစ်ပိုင်းကတော့တို့ရဲ့ရင်းနဲ့စိတ်ကန်းဆိုပြီးတော့အဲ့လိုမျိုးအပိုင်း၃ပိုင်းရှိတယ်ဒီအပိုင်း၃ပိုင်းစလုံးပေါင်းစပ်မှတ်တာနေတို့ကတို့ရဲ့အထူးစီးပွားရေးစုံဆိုတော့အဲ့ဒီစက်ကလုံးနဲ့အဲ့ဒီအဓိပ္ပာယ်ကပြည့်စုံတယ်ပေါ့ဟိုဆိုလိုချင်တာကဒီလမ်းကတို့ကလမ်းကမရှိလို့ရှိရင်ဒီစီးပွားရေးစုံကိုတို့ကတိဆောက်ဆက်မှုစုံတိဆောက်မှာရဲ့စိတ်ကန်းကိုတိဆောက်မှာရဲ့ကဒါကတို့တဲ့အဓိပ္ပာယ်မရှိဘူးတိပြင်းလမ်းကဘာကြောင့်လမ်းကအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်လဲဆိုတော့ကျွန်တော်တို့ရဲ့ဒီအရှိတောင်အရှာ6နိုင်ငံဖြစ်တဲ့ကျွန်တော်တို့ရဲ့ဒီအရှာစင်းချန်လမ်းမကြီးကိုသူတို့ကတိဆောက်တာဆိုတော့အရှိဘက်ကကျွန်တော်တို့9နိုင်ငံကြတော့လမ်းချင်းချိတ်ဆက်တဲ့အပိုင်းတွေတော်တော်များများလေးပြီးနေပြီလို့80ရာခိုင်နှုန်းလောက်ထိပြီးနေပြီလို့ကျွန်တော်တို့သိရတယ်ပေါ့အခုကြံနေတဲ့အပိုင်းကကျွန်တော်တို့အခုဒီထိခီးရဲ့ဒီဒိုးရဲ့ဒိုးရဲ့နဘူးလေဒေတာရဲ့အဲ့ဒါကိုဆက်မဲ့လမ်းပိုင်းလေးပေါ့တရာနဲ့60ကီလိုမီတာလောက်လေးပဲကျန်တာပေါ့စီမံကိန်းတွေစတင်တော့မယ်ဆိုတော့သတင်းတွေကဒေသခံတွေအတွက်အထိတ်တလန့်ဖြစ်စေပြီးဘာတွေများထပ်ပြီးအသိဉာဏ်ရအောင်ပါလဲဘသူတွေရဲ့ချင်းချောက်မှုတွေနဲ့ကြုံရအောင်ပါလဲစတဲ့မိကုံမောင်များစွာနဲ့စိုးရိမ်နေကြရပြီလို့ဒေသခံတွေကပြောပါတယ်တမယူကြဆိုလို့ရှိရင်လမ်းဖောက်လာတာမကောင်းဘူးလားမင်းကောင်းတယ်ပဲပြောကြပါမယ်ဒါတမယူကြမိကုံတစ်ခုပဲဒါပေမဲ့ဒီလမ်းဖောက်လိုက်လို့ရလာမဲ့အကျိုးများဟာဘယ်စီကိုသွားနေလဲဆိုတာအဓိကကြတယ်။ဒါကိုအဓိကသိထားဖို့လို့ဦးလေးတို့ကဒီလမ်းဖောက်လိုက်လို့ဒီခြံတွေဒီမြေတွေဒီဥယင်တွေကိုဦးလေးတို့စိမ့်သွားပြီးဦးလေးတို့အလုတ်ကန်ရဘယ်ကိုရောက်သွားမလဲ။အဲ့ဒီလမ်းဘေးမှာဒီသူတို့ခိုင်းထားတဲ့ဒီမျက်ပင်ကလေးတွေတက်ပင်လေးတို့ရေလောင်းပေးတဲ့လူတွေအမိုက်ကောက်တဲ့အလုတ်တွေကိုဦးလေးတို့ကလောက်ရဖို့ပေါ့လာပေါ့နော်။ဒါဦးလေးတို့တို့ကောင်းလာလဲအလေထားလားပေါ့ဦးလေးတို့ပါဟိုပြောမယ်ဆိုရင်ဦးလေးတို့ရဲ့မြမချက်ဦးလေးတို့ရဲ့ယုံကြည်ကဦးလေးတို့ဒီဘဝကိုခိုက်ခိုက်မမာနေသွားဖို့ကြီးရဲ့ချက်ရှိတယ်ဒါပေမဲ့ဒီဘဝတွေကိုဦးလေးတို့ပေးစားလိုက်ရပြီးတဲ့နောက်မှာဒီဘဝတွေကိုဘယ်လိုမှပြန်မရလာနိုင်တော့ဘူးအဲ့တော့ပြန်မရလာနိုင်တော့တဲ့ဘဝတွေအတွက်ကိုဘယ်သူကဘယ်လိုအနေထားနဲ့တောင်းယူထားမလဲတောင်းခံထားမလဲလမ်းစီမံကိန်းကြောင့်ကျေးရွာ15ရွာကဥယျာဉ်ခြံတချို့နဲ့လူနေအိမ်တချို့ထိခိုက်မှာဖြစ်ပြီးရောကြီးနဲ့ပတ်သက်ပြီးပြည်သူတွေထိခိုက်နှိမ့်နာမှုမရှိအောင်လှုံ့ဆော်သွားမှာဖြစ်တယ်လို့တနင်္သာရီတိုင်းဒေသကြီးအစိုးရရဲ့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးကပြီးခဲ့တဲ့နှစ်ကပြောဆိုထားပါတယ်ဒီလိုပြောဆိုကတိပြုထားတဲ့အပေါ်ဒေသခံတွေကတော့ယုံကြည်မှုမရှိကြပါဘူးစီမံကိန်းစတင်ချိန်တုန်းကနေဒီနေ့အချိန်ထိလွဲမနေတဲ့ဥယျာဉ်ခြံမြေရောကြီးကိစ္စမြန်မာဧကလွှဲမမှုတွေနဲ့ပတ်သက်ပြီးဖြည့်ရှင်းပေးဖို့မြန်မာအစိုးရနဲ့အီတလီယန်ထိုင်း ITD ကုမ္ပဏီတို့ကိုဒေသခံတွေကတောင်းဆိုထားပါတယ်။ဒါ ው ဒီနေ့အချိန်ထိဖြည့်ရှင်းပေးတာမျိုးတွေမရှိသေးပါဘူး။သူတို့တတ်မှတ်မြေတွေကိုတိုင်းတော့တိုင်းနေတိုင်းဦးလေးလိုက်တိုက်ပြီးဦးလေးမြေမှာဦးလေးသူ့မြေမှာပြန်တော့တိုက်ကြည့်တော့ခွန်လေးဧကကြောက်တယ်။
အဲ့လိုလွဲမမှုတွေကိုရောဘယ်လိုပြန်လောက်ကြမလဲနေဧကလေလွဲနေကြတယ်ဒါတွေမပြည့်ပြတ်သေးဘူးလေနေနေဧကကြော့ကြော့ပုံတာဘယ်လိုလောက်ကြမလဲနိုင်ငံသားတိုင်းနိုင်ငံသားတိုင်းကိုကုမ္ပဏီတစ်ခုကနေပြီးတော့နေရောင်းဝယ်ဝေးလည်းမရှိဘူးเนาะနေငှားမယ်ဆိုရင်လည်းအစိုးရအစီအမံပြုနေလည်းငှားမှာသူကနိုင်ငံဦးလေးဒုစီမှာအဲ့လိုမဟုတ်ဘဲနဲ့ဒီရိုကြီးပေးရဆိုလို့ပြီးစာချုပ်ချုပ်တဲ့နေရာမှာအင်္ဂလိပ်စာသက်သက်ရေးဒီရေးပဲလက်မှတ်ထိုးခိုင်းတာအဲ့စာချုပ်ကိစ္စပြဿနာကိုဘယ်လိုလုပ်ကြမလဲဒါတို့ရှင်းရမှာရှင်းခုရှင်းရမှာရှင်းခုရှင်းချရမှာ NDD ကလည်းရှင်းရမှာပဲပြည်သူတွေကလည်းဒါရှင်းဖို့တောင်းဆိုတော့တောင်းဆိုနေတာပဲအစိုးရလည်းဒါထွက်ကိုလောက်ကိုလုတ်ပေးရမှာပဲဒါတွေကိုကြော်ပြီးဒီ2019မှာလမ်းလုံးလို့မရဘူးဦးရအောင်လိုပဲမြစ်တာမြို့နယ်တွေကလမ်းဖောက်လို့မှုကြောင့်နင်းနာသွားတဲ့ဒေသခံတွေကအရင်ကပြဿနာတွေအလုံးဖြေရှင်းပြီးမှသာစီမံကိန်းတွေကိုဆက်ပြီးလုပ်စေချင်တယ်လို့ပြောကြပါတယ်လမ်းစားဖောက်လို့တုန်းကဒေသခံတွေကိုဥယျာဉ်ချမ်းမြေရော်ကြီးပေးတာတွေကလည်းမတူညီခဲ့ပါဘူးတချို့ကမြေအေကအလိုက်တွက်ပြီးပေးတာမျိုးတွေရှိပြီးတချို့ကတော့တီးပင်စားပင်တွေကိုတွက်ပြီးတော့ရော်ကြီးပေးတယ်လို့ဒေသခံတွေကပြောပြပါတယ်ဒါပေမဲ့တူညီတာတကူကတော့ဘယ်ဥယျာဉ်ချမ်းအတွက်ရော်ကြီးကဘလောက်ဘလိုပုံစံမျိုးနဲ့ရော်ပေးတာဆိုတာမျိုးတစုံတရာရှင်းပြတာမရှိခဲ့တာပဲဖြစ်ပါတယ်ဒါကတော့ဒေါ်အောင်မြင့်ရခဲ့တဲ့ရော်ကြီးငွေဖြတ်ပိုင်းမှာနိုင်ငံတော်အဆင့်စီမံကိန်းကြီးဖြစ်ပေမဲ့ရော်ကြီးငွေပေးတာကလည်းဖြစ်တယ်လို့ပေးခဲ့ပြီးစာချုပ်လက်မှတ်ရေးထိုးရမှာလဲဒေသခံတွေနားမလည်တဲ့အင်္ဂလိပ်စာနဲ့ရေးထားတဲ့စာရွက်တွေပေါ်မှာပဲလက်မှတ်ရေးထိုးခဲ့ကြရပါတယ်ကိုရဲ့ခြံဥယျာဉ်ပျက်စီးသွားဆိုတော့ကိုမလည်းဘယ်လိုပြောမလဲမိဘဘိုးဘွားအမေဖေတည်ရသလိုဆုံးပါလို့အဲ့လိုခံစားရတယ်။အခုအန်တီတို့မှအရင်တော့ဆိုရင်ဒီခြံလည်းမှဖြင်းဖြင်းရလည်းမွေစားအောင်တော်တော်မှလည်းအသားငါးဆိုလည်းမွေစားအောင်ငါးဆိုပင်နားမှာပဲဆရာချာကိုခြံလည်းမှတော့ကိုလိုမျိုးပဲတခြားလူတွေလည်းအဲ့လိုပဲကုသိုလ်မွေစားကြီးပဲမွေစားမနိုင်တော့အကျွေးတွေတင်တယ်ကိုမလည်းကလေးတွေလည်းကြောင်းနေရွယ်တွေကြောင်းမထားနိုင်ဘူးတမီးဆိုရှစ်တန်းအောင်စာတော်မတော့ကြောင်းထွက်လာရတယ်ကလေးတွေပညာကြီးကျမ်းမာကြီးမလုံးမလို့ပြောမစရင်လူမှုရေးစာလူတန်းလည်းမနိုင်တော့ဘူးလက်ရှိမှာတော့လမ်းကိုမြေသားလမ်းအနေနဲ့ဖောက်လုပ်ထားတာပါစတင်ဖောက်လုပ်ကြတဲ့ကနေဒီနေ့ချိန်ထိရောကျင်းငွေမရသေးတဲ့သူတွေလည်းအများပြားရှိနေပါသေးတယ်ဆုံးရှုံးနစ်နာမှုတွေကိုပြောရမယ်ဆိုရင်တော့ပြောလို့မကုန်နိုင်ပါဘူးခြံလမ်းမှာအဓိကဦးလေးစိုက်ထားတဲ့အပင်တွေနောက်ဦးလေးရဲ့ခြံဥယျာဉ်ထဲမှာဦးလေးတို့အသက်တက်မြတ်အစိုက်နဲ့လမ်းတို့တန်ဖိုးထားတဲ့ချောင်းတွေဒီချောင်းပေါ့နော်အဲ့ချောင်းတွေပြည့်စည်သွားတယ်အဲနောက်ပြီးတော့ဆိုလို့ရှိရင်ဦးလေးတို့အခုဦးလေးစိုက်ထားတဲ့အပင်ကိုဦးလေးတို့ကကြေးလက်မှနေတဲ့လူတွေစိုက်ပြူထားတဲ့အပင်ထက်ဦးလေးတို့ကမဆိုင်ပြုတ်ထားတဲ့အပင်ကိုမိခိုးပြီးအကူနေတာနေ့စဉ်နဲ့အမျှဦးလေးတို့စားဆုံးတာဦးလေးတို့မဆိုင်ထားတဲ့အပင်တွေမမွေးထားတဲ့တရိတ်ဆန်တွေဆိုလို့ရှိရင်ဖားငါဖလောင်းပေါ့နော်အဲ့လိုဦးလေးတို့အတိတ်ကမိခိုးစားတောင်းနေရတဲ့အစားအစာတွေတော့ဓာတ်ရိုက်ကိုထိခိုက်သွားတာပဲဒါဦးလေးတို့ရဲ့နေ့စဉ်ဘဝရှင်သန်မှုအတွက်တော့အဲ့ဒါအတိတ်ကလေတို့မှာဈေးမရှိဘူးဆိုင်မရှိဘူးလေဒေသအတွင်းမှာလှုပ်ဆောင်တဲ့စီမံကိန်းတွေရင်းနှီးမြှုပ်နှံမှုနဲ့ကုန်သွယ်ရေးလုပ်ငန်းတွေကပွင့်လင်းမြင်သာမှုတာဝန်ယူမှုတာဝန်ခံမှုရှိဖို့ဒေသခံတွေအနေနဲ့ပူးပေါင်းဆောင်ရွက်နိုင်ဖို့ဆုံးဖြတ်ချက်ချတဲ့နေရာတွေမှာဌာနေတိုင်းသားလူထုတွေပါဝင်နိုင်ဖို့တိုင်းသားပြည်သူတွေကတောက်လျှောက်တောင်းဆိုခဲ့ကြပါတယ်ပြည်သူတွေကရွေးကောက်တင်မြှောက်ထားတဲ့မြူသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာဒီလိုတောင်းဆိုခဲ့တာတွေကိုအလေးထားပြီးတော့လှုပ်ဆောင်ပေးဖို့ပြည်သူတွေရဲ့အသံတွေကိုနားထောင်ပေးဖို့ကြီးကြီးမားမားမျှော်လင့်ခဲ့ကြပါတယ်။ဒါပေမဲ့ပြည်သူတွေရဲ့မျှော်လင့်ချက်တွေကဒီနေ့ချိန်ထိမပြည့်ဝသေးပါဘူး။ထိုင်းနိုင်ငံနဲ့တဝက်အထူးစီးပွားရေးဆောင်ကိုဆက်သွယ်ထားတဲ့ဒီလန်ဟာမြစ်တံမြို့နယ်ကွယ်ထဲမှာတဝက်ပါသလိုကျန်တဝက်ကတော့ကရင်မျိုးသားအစည်းအရုံး KNU နယ်မြေထဲမှာပါဝင်နေပါတယ်။ဒီနယ်မြေတွေကလည်းအင်းတစ်ချိန်တော့ဆိုလို့ရှိရင်စစ်မဲ့ကာလနဲ့အင်မတန်မှလည်းကျွန်တော်တို့ဒီဟိုခက်နဲ့ရင်ဆိုင်လာခဲ့ရတယ်ပေါ့အခုကျွန်တော်တို့ရဲ့ဒီပြည်ပြည်ပြောင်းလဲလာတဲ့အချိန်ကာလဒီဒီမိုကရေစီကိုရောက်လာတဲ့အချိန်ကာလမှာကျွန်တော်တို့ကအေးအေးချမ်းချမ်းလေးပေါ့လေတိုက်ပွဲလေးမဖြစ်တော့ဘူးပြက်ကက်ရဲဆဲလာလေးဖြစ်လာတဲ့အချိန်ကျတော့ကောင်းကောင်းမွန်မွန်နဲ့ကျွန်တော်တို့နေထိုင်ပြီးတော့မှဒီဒ
တို့ရဲ့ဘွားကိုရက်တူဖို့အတွက်ဒီဥယျချမ်းမြေကိုတို့ပြန်ပြီးတော့ရှိနေခဲ့တဲ့ဘိုးစိမှာဆိုထားခဲ့တဲ့အမွေတွေတို့ပြန်လှုပ်ရှင်လာနောက်ဆုံးချိန်ကျတော့ဒီစီမံကိန်းဆိုပြီးတော့တခါဖူဖြူရေးစီမံကိန်းရတခါဝင်လာပြန်တော့အဲ့ဒီဟာပို့ပြီးတော့မှကျွန်တော်တို့ကလက်နဲ့တဲ့ပို့ပြီးတော့မှချိန်ချောက်မှုတစ်ခုလို့ဖြစ်လာတာပေါ့မြန်မာနိုင်ငံရဲ့လက်ရှိအနေအထားဟာငြိမ်းချမ်းရေးတည်ဆောက်နေတဲ့ကာလတစ်ခုပါဒီလိုကြားကာလအတွင်းငြိမ်းချမ်းရေးနဲ့နိုင်ငံရေးဆွေးနွေးမှုတွေကိုအထောက်အကူပြုစေဖို့လက်ရှိဒေသအခြေအနေတွေနဲ့မကန့်ညီတဲ့အကြီးစားစီမံကိန်းတွေရင်းနှီးမြှုပ်နှံမှုတွေကိုဆိုင်းငံ့ကာလအဖြစ်သတ်မှတ်ပြီးတော့ပြန်လည်သုံးသပ်ဖို့တိုင်းသားတွေကတောင်းဆိုထားပါတယ်တစ်ဖက်ကခင်ယူစုံမှုနဲ့ဖြစ်တဲ့အတွက်ကြောင့်ခင်ယူဘက်ကလည်းသူတွေရဲ့စီပွားရေး policy ရှိတယ်နောက်နိုင်ငံတော်ဘက်ကလည်း policy ရှိတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ federal ပြည်ထောင်စုကိုတွားကြမယ်ပြီးရင်ငချမ်းရေးကိုတိစောက်ကြတဲ့နေရာမှာလည်းပဲအဲကျွန်တော်တို့ဒီငချမ်းရေးဆွေးနွေးတဲ့နေရာမှာလည်းပဲဒီလူတွေလုပ်ငန်းစဉ်တွေရှိတယ်လုပ်ငန်းစဉ်အစ်စ်စ်မတွားခင်မှာကြီးမားတဲ့စီမံကိန်းတွေကိုမလုပ်သင့်သေးဘူးဆိုတော့ဒီဟိုဒီသူတို့ရဲ့ဆွေးနွေးမှုတွေမှာလည်းပါတယ်တခုခုတိမ့်ချော်သွားခဲ့လို့ရှင်ဒီပြဿနာကနောက်ဆက်တွဲကျွန်တော်တို့တဲ့အများကြီးကြုံလာတဲ့အခက်ခဲကြုံလာနိုင်စရာရှိတယ်ပေါ့ခက်ခဲကြုံလာရမယ်နေရာထဲမှာဆိုလို့ရှင်အဓိကကျွန်တော်တို့ခံရမှာကျွန်တော်တို့ဒေသခံတွေကအဓိကခံရမှာကျွန်တော်တို့လည်းအဲ့ဒါဆိုရင်လို့အစိုးရအဆက်ဆက်ကအခုလိုစီမံကိန်းကြီးတွေကနေနိုင်ငံအတွက်ဝင်ငွေရမယ်ဆိုတဲ့မျှော်လင့်ချက်နဲ့စီမံကိန်းကြီးတွေမှန်သမျှကိုလက်ခံခဲ့ကြပေမဲ့ဒီစီမံကိန်းကြီးတွေကြောင့်ဒေသခံတွေရဲ့နင်နာမှုတဘာဝပတ်ဝန်းကျင်ပျက်စီးဆုံးရှုံးမှုတွေလူမှုဘဝနောက်ဆက်တွဲစုစုတွေကိုထဲ့သွင်းစဉ်းစားခဲ့တဲ့အပိုင်းကတော့အစိုးရအဆက်ဆက်မှာအနှင်းနေသေးတယ်လို့စီမံကိန်းလေ့လာဆောင်ကြည့်သူတွေကထောက်ပြနေကြပါတယ်ဒီတစ်ခုကိုကင်တွယ်တဲ့နေရာမှာကျွန်တော်တို့ကဥပဒေဆိုတာအရန်အရေးကြီးတယ်ဒီတစ်ကြတဲ့ဥပဒေပေါ့ပြီးလို့ရှိရင်ဒီစီမံကိန်းတစ်ခုရဲ့ဟိုဖြစ်ဖြစ်ပေါ်မှာမူတည်ပြီးတော့ဒါကိုဘယ်လိုကင်တွယ်ရမလဲဆိုတော့ဒီခိုင်မာတဲ့ဥပဒေတွေကအခုချိန်ထိကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံမှာဒါတွေကိုမရွေးဆွဲနိုင်သေးဘူး KNU ကလည်းပဲတကယ်ဒီကရင်ရဲ့ဒီလူမျိုးတွေတဲ့ရက်တဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ကရင်လူမျိုးနဲ့ပတ်သက်လာတဲ့ဒီဒေသကိုဒီလိုမျိုးစီမံကိန်းတွေဝင်ရလာမယ်ဆိုလို့ရှိရင်လည်းကရင်မျိုးသားတွေအပေါ်မှာရက်တိပေးစီချင်တာပေါ့နိုင်ငံတော်အစိုးရကိုကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဒီမိုကရေစီကိုတွားချင်တဲ့အစိုးရလည်းဖြစ်တဲ့အတွက်ကြောင့်ဒီမိုကရေစီဆိုတာပြည်လင်းမြင်သာမှုလည်းရှိရမယ်တောင်းဝင်ဝူတောင်းဝန်ခံမှုလည်းရှိရမယ်ဖြစ်တယ်လို့ပေါ့ကျွန်တော်တို့ရဲ့ပြည်သူတွေဘက်ကိုမျက်နှာမူတဲ့ဒီလိုအစိုးရခိုင်မာတဲ့ဥပဒေပြည်သူကကွယ်ပေးနိုင်တဲ့ဒီဥပဒေခေါင်းတွေကိုတိဆောက်ပြီးမှသာလေခုနကျွန်တော်တို့ရဲ့ဒီနိုင်ငံတော်ရဲ့ဖွံ့ဖြိုးမှုအပိုင်းကိုစဉ်းစားစေချင်တာပေါ့ဒါအပြင်ပြည်내အဆင့်အနေနဲ့ကုံတွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုကိစ္စရပ်တွေမှာအကျိုးမြတ်ခံစားခွင့်အပိုင်းမှာပဲဖြစ်ဖြစ်လုပ်ပိုင်ခွင့်စီမံခန့်ခွဲပိုင်ခွင့်တွေမှာပဲဖြစ်ဖြစ်ပြည်ထောင်စုအဆင့်လိုမျိုးမရရှိသေးပါဘူးနိုင်ငံသားကုမ္ပဏီတွေအနေနဲ့ဥပဒေပိုင်းချိုးဖောက်ခဲ့ရင်ပဲဖြစ်ဖြစ်ထိရောက်စွာအရေးယူနိုင်တဲ့ဥပဒေတွေမူဝါဒတွေလည်းမရှိသေးဘူးလို့ဆိုကြပါတယ်ဒါကြောင့်စစ်မှန်တဲ့ Federal Democracy စနစ်နဲ့အညီခွဲဝေပေးတဲ့ဥပဒေတွေအမကန်ချက်ပေးတဲ့ဥပဒေတွေရေးဆွဲဖို့အပြင်ထိခိုက်နစ်နာသွားတဲ့အပိုင်းတွေနဲ့ပတ်သက်ပြီးအကာအကွယ်ပြုရေးရန်များပြည်လဲကုစားရေးရန်များတွေကိုအကောင့်ထည့်ဖော်ရမှာဒေသခံတိုင်းသားပြည်သူတွေပါဝင်ခွင့်ရဖို့အလုံးကဝိုင်းဝန်းတောင်းဆိုနေကြတာဖြစ်ပါတယ်ရှင်